ဆိုတော့ဟိုဘက်ကအဆိုရိမ့်နှွဲ့ပြီးတော့နှွေဦးကန်းကောင်လေးတွေလိုပဲသူတို့မှာသူတို့ကတော့မဲ့အတိုင်းလေးပဲသူတို့တသက်တွေပဲနော်